အများစွာလေအမခြေထောက်လေးလှလိုက်တာအမခြေထောက်တော်တော်လေးအရင်ကြိုက်တာပဲအမဘွားမှာအမအစိမ့်ရဆုံးကိစ္စပြောပြမယ်ဆိုတော့အမခြေထောက်သေးတာပဲအမရဲ့ခြေထောက်တွေလက်တွေတွေ့တာကြတော့အမတို့ရဲ့မျိုးရိုးတချို့ကဆိုအဲ့လိုမျိုးခွဲစိတ်ထားရအောင်ထင်တာအမတကယ်တော့ original ကိုအဲ့လိုသေးပြီးတွေ့တာငယ်ငယ်တော့ဆိုလဲလို့ပခုံးလေးကျင်းလို့အရင်အားငယ်ခဲ့ရတာအခုကြတော့အဲ့လိုပခုံးလေးကျင်းနေရလေးခါလေးသေးနေရလေးရအရင်ကောင်းတဲ့အချက်ကလေးအာသာချက်လေးဖြစ်လာပါဘောနော်သူကလေတကူလုံးခွဲစိတ်ထားတာခြေတော့တေရောလက်တေဩအဲ့လောက်မချမ်းသာပါဘူးလို့အဲ့လောက်လည်းအနာမခံနိုင်ပါဘူးလို့ခန္ဓာကိုယ်ကဘယ်လိုထိန်းသိမ်းလဲဆိုတော့အဓိကကတော့အစာအသောက်ပေါ့နော်အစာအသောက်ဆင်ခြင်ရတယ်အမတို့အသက်အရွယ်တခုရောက်လာပြီဆိုလို့ရှိရင်ဘယ်လိုပြောမလဲငငယ်ရွယ်ကစားကြတောက်ကြရဲအစီဖိုးတွေအများများတာအမငငယ်တွေကလည်းထိန်းသိမ်းတယ်ဘာလို့ထိန်းသိမ်းဆိုတော့လှချင်လို့ထက်အမကျန်းမာရေးကောင်းတယ်လားအဓိကမင်းကကျန်းမာရေးကောင်းလားဘာပြောအသက်40ကျော်လာရင်နောက်ပိုင်းမှာဆိုလို့ရှိရင်အမတို့ပိုထိန်းသိမ်းလာရတယ်သွေးရိုးတွေစီးကျွေးနှလုံးတွေမဖြစ်လာအောင်အမတို့ထိန်းသိမ်းတယ်အိုရော့အိုလာမယ်ဒါပေမဲ့အမအရင်မနာချင်ဘူးအဲ့ဒါကြောင့်မို့အမပို့ပြီးတော့စူးစားပြီးတော့အာလာကျင်လို့ထက်ကျမ်းမာရေးအတွက်ဇာပေးပြီးတော့အစာအသောက်ကိုဆင်ကျင်တယ်ကျမ်းမာရေးလေ့ကျင့်ခန်းလေးလုပ်တယ်အဲ့အမျိုးကြီးနဲ့ထိမ့်သိမ့်ဖြစ်ပါတယ်အမရဲ့ခြေထောက်တွေလက်တွေတွေ့တာကြတော့အမရဲ့မျိုးရိုးအဲမျိုးရိုးရဲ့ပုံစံကအဲ့လိုခြေထောက်တွေတွေလေးလက်တွေတွေလေးဖြစ်တယ်တချို့ကဆိုအဲ့လိုမျိုးခွဲစိတ်ထားရအောင်ထင်တာအမတကယ်တော့original ကိုအဲ့လိုသေးပြီးတွေ့တာဒါပေမဲ့မမတို့ခန္ဓာကိုယ်ကဘယ်လိုမျိုးလဲဆိုတော့မမဝလာမျက်နှာကြီးဖောင်းတယ်အဲဂျိုင်းနဲ့ဖင်နဲ့အဲ့လိုခါတပြောင်ဖြစ်ပြီးတော့ခလဲရွယ်ဝတတဲ့လူမျိုးပေါ့နော်အဲ့တည်းကြောင့်အမရပို့ပြီးတော့ထိမ့်သိမ်းရတယ်အဲ့လိုအစီလေးတက်တက်တဲ့ခါကြတော့လေအဲ့တော့ဟိုအဲ့လိုအရန်လာရလို့ထင်နေကြတဲ့လူတွေကိုပြောချင်တာတော့အမှန်တကယ်တော့အဲဒါကတော့ထင်းထင်းသိမ်းသိမ်းရှိလို့ဒါပဲသူတဘာဝပေးထားတဲ့ဟာလေးကပေါင်းဆက်ပြီးတော့လှုပ်ဖြစ်သွားတာအမှန်တကယ်တော့အမရအရန်လာရတော့မပါပါဘူးအမ်ဘာမှမလုပ်ထားဘူးခြေထောက်တွေလက်တွေဆိုလဲ original ဒီတွန်သူတိတ်တိတ်တော်တော်လေးဖြစ်နေတာငငယ်တော့ဆိုလဲလို့ပခုံးလေးကျင်းလို့အရန်အားငယ်ခဲ့ရတာအခုကြတော့အဲ့လိုပခုံးလေးကျင်းနေရလေးခါလေးသေးနေရလေးရအရန်ကောင်းတဲ့အချက်ကလေးအာသာချက်လေးဖြစ်လာပါတော့ပြီးတော့အမဆိုလို့ရှိရင်အဲ့လိုခွဲစိတ်ပြပြမှုဆိုမျက်နာမှာဆိုရင်နှာခေါင်းတစ်ခုပဲပြင်ထားတာအာနှာခေါင်းတစ်ခုပြင်ထားတယ်ကျန်တာကတော့မပြင်တော့ Amazing Filler ထိုးထားတယ်ကျန်တာကတော့အဲ့လိုဟို High Full လောက်ပါလောက်အဲ့လောက်ကလေးပဲလောက်ဖြစ်တာဘာမှ True True မလို့ Original လည်းမျက်လုံးလည်း Original ပဲဒါပေမဲ့အသက်အရွယ်ရလာတဲ့အခါကျတော့ TikTok ကာပေါ့နော်အဲ့လိုမျိုး I take ပြီးတော့ကာပေါ့အများစွာလေးအမခြေထောက်လေးလှလိုက်တာအမခြေထောက်တော်တော်လေးအရင်ကြိုက်တာပဲအမဘွားမှာအမအစိမ့်ရဆုံးကိစ္စပြောပြမယ်ဆိုတော့အမခြေထောက်သေးတာပဲအဲ့လိုခြေထောက်သေးသေးတွယ်လေးဖြစ်နေရပေါင်လေးသေးသေးတွယ်လေးဖြစ်နေရအမအမုံဆုံးပဲအမလေးအဲ့လိုပေါင်လုံးပြပြကောင်မလေးတွေ့လို့ရှင့်အရင်အားကြအဲ့လိုလေးတုတ်တုတ်ပြပြလေးဖြစ်ချင်တာအဲ့လိုစကက်တူလေးဝင်မဲ့ဖြစ်ဖြစ်ဘောင်းမီတူလေးဝင်ဝင်မဲ့ဖြစ်ဖြစ်အဲ့လိုတုတ်တုတ်ပြပြလေးဖြစ်ချင်တာကွာအဲ့တော့လူနုနမ်လိုက်နိုင်မှာတော့သူများကြတော့ကိုခြေထောက်သေးတာကိုကြိုက်တယ်ကိုကကြတော့သူတို့အဲ့လိုပေါင်လေးပြည့်နေရလေးကိုကြိုက်တာအဲ့လိုမျိုးငငယ်တော့လေအဲ့လိုခြေထောက်လေးတွေတော့ပေါင်လေးတွေတော့လေဘာလို့ပါလဲဆိုတော့ကျင်းမောင်းမီဝေလို့ရှိလို့ရှိရင်အောက်ကနေပြီးတော့အဲ့လိုဘောင်းမီအဲ့လိုအရှိတထက်ပေါ့တော့ဒူးကောင်းလောက်ဒီအရှိတထက်ကိုခံဝက်ပြီးတော့မှအပေါ်အေးဘောင်းမီလေးနည်းနည်းပွားတဲ့ဟာလေးတစ်ခါဝက်အဲ့လိုနှစ်ခါဝက်တော့မှခြေထောက်ကလေးကလူရဲ့သူရဲ့အဲ့လိုပြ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 လေးဖြစ်တာအတက်ကြီးမှသာသူ့ဟာသူဟိုကြည့်ပို့ပြီးကြည့်ကောင်းသွားတာပဲရှိတာအဲ့လိုမျိုးဝက်တက်စားတဲ့တော့ငယ်ငယ်တော့ဆိုကိုယ့်ရဲ့အားနေချက်ကအဲ့နှက်ခမ်းကြီးတာရဲ့ခြေထောက်သေးတာရဲ့ပခုံးကျင်းတာရဲ့ငယ်ငယ်တော့ကိုယ့်ရဲ့အားနေချက်ပဲနော်နှာခမ်းကြီးနေရလဲအခုဆိုဖီလာလဲထိုးစရာမလိုဘူးအဲ့လိုခြေထောက်ကလေးသေးနေရလေးကလဲ two tray ပြီးတော့ weight ချစရာမလိုပဲနဲ့တည်တည်လေးလို့ထင်ခံရတာပေါ့ဟုတ်တယ်သူများပြောကြလေအဲ့သူများပြောမှပြန်ကြာသူကလေတကူလုံးခွဲစိတ်ထားတာခြေထောက်တေရောလက်တေဩအဲ့လောက်မချမ်းသာပါဘူးလို့အဲ့လောက်လဲအနာမခံနိုင်ပါဘူးလို့ခုချိန်နဲ့လားဆိုတော့ငငယ်တော့အထက်စားလို့ချက်လို့ရှိရင်တော့အခုတော့ပါပြီးတော့အသက်အရွယ်တစ်ခုရောက်လာအချိန်မှာအဲ့လိုတတရရဲ့ကြီးကောင်းတဲ့ခန္ဓာကိုယ်လေးရထားတော့ခုကလည်းချိန်နဲ့တယ်အဓိကကတော့မအမြဲတမ်းပြောနေကြဆိုတော့အမလှချင်လို့ထက်မမကအစချက်မမနဲ့အဟိုအနာယောဂတတ်နိုင်ကြများနင်းနေနေပဲဘဝကိုကုံဆုံးချင်တာအဲ့အကြောင်းမလို့အဲ့ဒါလေးကိုထိန်သိမ်းတာပါတအားလှအောင်လို့ဆိုပြီးတော့အတင်းအစားလေးရှော့ပါလေးလောက်ထားမဟုတ်ဘူးအဓိကပြင်အခုခေတ်ကကက်မီကယ်တွေလည်းအရင်များစားရတောက်တဲ့ဥစ္စာတွေမှာအဲ့တော့မမတို့ကအဲ့လိုတတ်နိုင်ရင်များဒါလေးကိုဟိုဘယ်လိုပြောမလဲကောင်းမွန်တဲ့အစားအစာအင်ရချက်ပြုတ်တဲ့ဟာလေးကိုပဲချုပ်ပြီးစားလိုက်တဲ့အခါကျတော့မမတို့ဟိုရေရှည်မှာကျန်းမာရေးအတွက်လည်းကောင်းတယ်အာအဓိကအားဖြင့်ကွာအမကျန်းမာရေးကောင်းနေတာမင်းရတော့လေ